စီကံကြီးမားတဲ့ဂျွန်လင်ကိုယ်တိုင်ချီကျူးနေရတဲ့အောင်စပူရဲ့ခေါင်းဆောင်ပြီးသားမှုစံနှုန်းတွေမြင်မာပြီးအဖြစ်ပြောစရာမရှိအောင်စီကံကြီးတဲ့ဂျွန်လင်ကတော်ရုံလူကိုအတိမတ်ပြုလေးမရှိပါဘူးဒါပေမဲ့အောင်စပူကိုကိုယ်တိုင်ကိုယ်ကြောင့်တွေးဆောင်လိုက်တဲ့အခါမှာတော့ဒီကောင်လေးဒီလောက်ထိအလုပ်စူးစမ်းလိမ့်မယ်လို့ကျွန်တော်အခုမှမျက်မြင်ကိုတွေ့သိရတာပါဆိုပြီးတော့ဝန်ခံချီကျူးခဲ့ပါတယ်အောင်စပူကပြမဲ့ပွဲမှာဂျွန်လင်ကစီစဉ်ပေးနေပြီးဖျော်ဖြေမှုတွေပွဲကင်းအပြင်အစင်တွေဆိုင်းဝိုင်းတွေကအစပွဲမစခင်ကတည်းကအသေးစိတ်အာယုံစိုက်ပြီးတော့ပြင်ဆင်နေကြတဲ့အောင်စပူရဲ့ဝရိယကိုမြင်တွေ့ပြီးတော့အံ့ဩသွားခဲ့ရပါတယ်ပွဲမစခင်ကတည်းကကိုယ်တိုင်စီစဉ်ပေးနေပြီးအလုပ်ပေါ်အာယုံစိုက်နေတာကဂျွန်လင်သဘောကျနေခဲ့ပါတယ်အောင်စပူဆိုတဲ့နာမည်ကအလကားဖြစ်လာခဲ့တာမဟုတ်သလိုအကြောင်းမဲ့အောင်မြင်လာတာမဟုတ်ဘဲအလုပ်ကိုအလုံးနဲ့တူအောင်စောက်ချလောက်ကင်ခဲ့လို့သာအခုလိုအောင်မြင်မှုရတာဖြစ်ကြောင်းဂျွန်လင်ကအတိမတ်ပြုသွားခဲ့ပါတယ်ဂျွန်လင်ကအောင်စပူနဲ့ပဲအလုပ်လုပ်ဖူတာမဟုတ်ဘဲစမ်းရည်မိုးနဲ့လည်းအလုပ်လုပ်ဖူပါတယ်စမ်းရည်မိုးနဲ့အလုပ်လုပ်စင်မှာလည်းအလုပ်ပေါ်မှာထားတဲ့တည်တတ်မှုနဲ့လေးစားမှုကိုဂျွန်လင်ကချီးကျူးခဲ့တာပါစမ်းရည်မိုးကဘလောက်ပဲပင်ပန်းပါစေအလုပ်ပေါ်မှာလေးစားပြီးတော့အစင်နောက်မှာလည်းပေါင်းသင်းဆက်ဆံရေးကောင်းကြောင်းကိုဂျွန်လင်ကကြုံခဲ့ပူပါတယ်လက်ရှိ Trump ဖြစ်ပြီးတော့စမ်းပွင့်နေတဲ့စမ်းရည်မို့တူတဲ့ကိုပဲကွက်ပြီးတော့ချီးမွမ်းသွားခဲ့တာမဟုတ်ပဲဇက်ဖွဲ့တစ်ခုလုံးစနေတကြနဲ့တက်ညီလက်ညီလဲပတ်နိုင်အောင်နောက်ွယ်ကနေတာဝန်ယူမှုအပြည့်အဝနဲ့ထိန်းချောင်းပေးနေတဲ့မင်းသားအောင်စပူရဲ့ခေါင်းဆောင်မှုအရေးအချင်းကိုပါဖော်ပြသွားခဲ့ပါတယ်စီကံကြီးမားတဲ့ဂျွန်လင်ချီကျူးရလောက်အောင်စပူကအရေးအချင်းတွေပြေးဝနေလားဆိုတာခွန်မမှာပြပြခဲ့ပါအောင်ရှင်